จนอรีวิวอยู่อ่ะครับเนี่ยโอเคไปเดี๋ยวมีเดียจิชื่อเนี่ยมีบ้าปิดฤดูอายนี้มาจนอใจได้อยู่ตะหยอดฤดูปอนแล้วปอนน่ะเนาะเออจนอรีวิวอยู่อ่ะครับเนี่ยจนอ available ป่ะจนอใจได้อยากบาได้มาครับครับโอเคญาติมาเลย congratulation มาจนญาติมาเลยอะคูโลမျိုးบ่เนาะด่าทีนี้อ่ะส่วนตู้บัวไอ้อำนาจยะเนี่ยเลยบ่เนาะไอ้เนี่ยเลยมาอะคูโลbig day လို့ခေါ်တာပေါ့เนาะ great day ပေါ့အဲဒီ wedding နေ့မှာအခုလိုမျိုးကျွန်တော်လုပ်ပေးခွင့်ရတဲ့အတွက်ကျွန်တော်အရင်မဲ့ကျေးဇူးတင်ပါတယ်ညီမလေးအတွက်လည်းဂုဏ်ယူပါတယ်ခင်ဗျညီမလေးကိုအားပေးနေတဲ့ပေးရတဲ့ကြီးအတွက်လည်းဂုဏ်ယူပါတယ်ခင်ဗျညီမလေးကโอเคညီမလေးကအခုတော့ aroma မှာ pre wedding ရိုက်ဖို့ဆိုပြီးတော့လာအပ်တယ်ပေါ့เนาะလာအပ်တယ်လာအပ်တဲ့အခါမှာအဲ့အချိန်ဒီညီမလေးနဲ့ကျွန်တော်နဲ့အပြင်မှာမတွေ့ဘူးသေးဘူးအာဟိုဘယ်လိုပြောမလဲစင်ပေါ်မှာကျွန်တော်အောက်ကအားပေးဘူးတယ်အပြင်မှာအဲ့လိုပေါ့เนาะတောင်းရင်လာရင်လည်းတွေ့ပြီးတော့အခုလိုမျိုးစကားတွေပြောပြီးတော့အဲ့လိုခင်ခင်မင်မင်မရှိခဲ့ဘူးပေါ့เนาะဒါပေမဲ့ပြီးဝင်နေရိုက်တဲ့နေမှာမှတ်မှတ်ရရညီမလေးရဲ့မွေးနေ့ဖြစ်နေတယ်အဲ့ဒါလေးကိုကျွန်တော်သိလိုက်ရတဲ့အတွက်အာကျွန်တော်ညီမလေးအတွက်ဘာလုပ်ပေးရင်ကောင်းမလဲစဉ်းစားတော့ဒါ birthday surprise လေးတော့လုပ်ပေးမယ်ဆိုပြီးတော့စိတ်ကူးရင်ပြီးတော့ကျွန်တော် birthday surprise လေးလုပ်ပေးခဲ့တယ်ညီမလေးကလည်းအရန်သဘောကျတယ်အဲ့မှာလေကျွန်တော်တို့နှစ်ယောက်ကမောင်နှမအရင်ဖြစ်သွားတယ်အဲ့တလေတဲ့တင်အဲ့ဒါဖြစ်ပြီးတော့ဒါညီမလေးရဲ့နောက်ပွဲတွေပေါ့နော်ဘယ်လိုလုပ်ရင်ကောင်းမလဲညီမလေးကလည်းကျွန်တော်တို့တိုင်ပင်တယ်ကျွန်တော်အီရူမားကလည်းညီမလေးတိုင်ပင်တဲ့အတိုင်းနောက်ကနေအကုန်လိုက်လုပ်ပေးပြီးတော့မှညီမလေးအားပေးတဲ့အားပေးတဲ့အတွက်လည်းကျွန်တော်ကအရန်ကျေးဇူးတင်ပါတယ်။ဘာလို့ဆိုတော့မြန်မာနိုင်ငံမှာအခုချိန်မှာ wedding site တွေအများကြီးရှိပါတယ်။ wedding service တွေလည်းအများကြီးရှိပါတယ်။အဲ့ဒီ wedding service တွေအများကြီးမှာကျွန်တော် aroma ကိုရွေးချယ်ပြီးတော့အားပေးတဲ့အတွက်ဒါအတိုင်းမသိဝမ်းသာပါတယ်။အကောင်းဆုံးဆိုင်မဟုတ်ပေမဲ့လည်းပေါ့နော်။လာပြီးတော့အားပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ခင်ဗျာ။ကနေ့ရောက်တူခါပြရလိုက်ရပါလားအဲ့ဒါလေးကဒါလေးအနာနီးမှတက်တက်ဗီဘာကိုဗီဘာစိတ်တိုင်းကြဖြစ်အောင်တက်တက်ထည့်ပြီးရဗီဘာအဲ့လို bling bling နေလက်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 တွေတိုးလို့တွဲလောင်းလေးအရန်သဘောကျအဲ့ဒါနဲ့ကိုကမြင်သူကထပ်ထည့်ပြီးလိုက်တဲ့ဟုတ်ကဲ့ညီမလေးတို့ဆိုကျွန်တော်ပထမဒီဇိုင်းထဲမှာတော့ဒီတွဲလောင်းတွေမပါဘူးပေါ့เนาะဒါပေမဲ့ညီမလေးကတွဲလောင်းလေးကြီးတဲ့ခါကျတော့ကျွန်တော်ဒါ2ရက်2ရက်3ရက်အတွင်းမှာအပီးဒီ crystal တွေကိုကျွန်တော် handmade တွေပေါ့เนาะတီးပြီးတော့မှလုပ်ပေးထားတာပါခင်ဗျကျွန်တော်လူပြိုကြီးပါခင်ဗျာဟုတ်တယ်ဘာပြောဒီမီဒီယာကိုကြည့်ရှုနေတဲ့မိဘပြည်သူတွေအများကြီးထဲမှာကျွန်တော်ကြိုက်တဲ့လူတယောက်တည်းတွေပေါ်ရင်လည်းပေါ်လာမှာပါเนาะအဲ့တော့ကျွန်တော်လူပြိုကြီးပါခင်ဗျာကျွန်တော် available ပါကျွန်တော်ကိုကြိုက်လို့ရပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့အစုံတွဲကိုကြည့်ပြီးကျွန်တော်အရန်အားကြပါဆိုတော့ကျွန်တော်မိတ်ကလိမ့်ပေးနေတယ်။အာသတို့သားလာတယ်ချွေးလေးတုပ်ပေးလိုက်ရေလေးလာတိုက်လိုက်ပြီးလို့ရှိရင်ဖုန်းလာပြောင်းအသေးတုံးရေးဘာစားဘာလဲအသေးတုံးရေးပေါ့နော်ကို့ပြန်ကျွေးမာလားပေါ့ဘယ်မှမဟုတ်ဘူးသူ့ကိုခေါ်တာအသေးတုံးအဲ့ဒါကျွန်တော်ဆက်ဆွတ်တယ်ညီမလေးရောဘယ်လိုပြန်ခေါ်လဲဆိုချစ်တုံးနဲ့ဆိုဟာကိုလည်းချစ်တုံးလို့အသေးတုံးလို့ခေါ်ကျင်တာပေါ့နော်ဘယ်သူ့ကိုခေါ်မှန်းမသိဘူးအဲ့တော့အာဒီထဲမှာပဲဈေးပန်းလေးခင်းပြစေအရန်ပီတိဖြစ်ရပါတယ်အရန်လည်းကြည်နူးပါတယ်အဲ့တော့ကြည့်နေတဲ့ပိဋကကြီးကိုကျွန်တော်တခုပြောပြချင်တာက Viva Hain ကိုစိတ်ချပါပိဋကကြီးသူ့ရဲ့အမျိုးသားလက်ထက်မှာရာတပ်ပံကျွန်တော်တို့အနှင်းလို့ရပါပြီ။ဘာလို့ဆိုတော့အမျိုးသားအရန်ချစ်ပေးတာကိုကျွန်တော်ကိုယ်တိုင်တွေ့လို့ပါခင်ဗျ။ဟုတ်ကဲ့ယောက်ျားလေးချင်းချင်းပေါ့နော်စတွေ့တဲ့အချိန်မှာတော့သူတို့ကစကားတော်မှမပြောဘူး။ကျွန်တော်နဲ့သူနဲ့ပဲပေါက်ပေါက်ဖောက်လိုက်ရီလိုက်ပေါ့နော်။အဲ့တော့ကျွန်တော်လေအော်ညီလေးကတော်တော်အေးတယ်ပေါ့နော်။အဲဒါပေမဲ့အဲတခါတော့ရီမရင်းနေသေးတဲ့အခါမှာသာသူစကားမပြောဘူး။ရင်းနေသွားတဲ့အခါကျရင်တော့သူစကားတွေလည်းပြောတယ်။အဲရင်းရင်းနေနေရှိလာတယ်ပေါ့။အဲ့ခါမှာကျွန်တော်သူ့ကိုလေ့လာပြီးသိရှိလိုက်ပေါ့။ကျွန်တော်လည်းဘေးနာနေဘယ်လိုပြောရမလဲ။ကြိတ်ပြီးတော့လေ့လာနေရလေ။ဟုတ်တယ်မှာကျွန်တော်ကိုညီမလေးကိုဒါလက်ထဲထည့်ပြီးလိုက်ရတော့မယ်ဆိုဘယ်လိုလူမျိုးလဲပေါ့။အဲအဲ့တော့ကြိတ်ပြီးလေ့လာနေတဲ့အခါကျတော့အရန်တော်တဲ့ယောက်ျားတစ်ယောက်ပါဟိုအရန်လည်းဟန်ဆန်ဖြစ်တယ်ပြီးတဲ့ခါမှာယောက်ျားပြီးသားရတယ်နောက်တစ်ခုပေါ့နော်အရေးကြီးဆုံးအချက်ကဒါနှစ်ဦးတကဘာတီထောင်တဲ့ခါမှာတဘဝတီထောင်တဲ့ခါမှာတယောက်နဲ့တယောက်ကအပြန်အလှန်ပါရမီဖြည့်ပတ်ဖြစ်နေဖို့လိုပါတယ်တယောက်စီကတယောက်ကအချိုးမြော်ကိုပြီးတော့မှအိမ်တော်ဘက်ဖြစ်ရွေးချယ်တာမျိုးလက်တွဲပေါ်ဖြစ်ရွေးချယ်တာမျိုးကိုယ့်ရဲ့ပါတနာဖြစ်ရွေးချယ်တာမျိုးဆိုတော့အခုလိုခစ်ကြီးတဲမှာအခုလိုခစ်ကြီးတဲမှာဒီလိုမျိုးရောဘယ်မှာမေတ္တာစင်မေတ္တာမနဲ့ချစ်ပြီးတော့မှပါရမီဖြည့်ပတ်တယောက်အနေနဲ့ရှိနေပေးတာကိုကျွန်တော်ဂုဏ်ယူပါတယ်ညီမလေးတို့ညီမလေးလည်းကံကောင်းပါတယ်လို့ကျွန်တော်ပြောပြစီခင်ဗျာတကယ်ဟိုနော်ဟုတ်ပါတယ်တကယ်ကိုခံစားပြီးတော့အဲ့တချင်းလေးကို तू အရန်ကြိုက်တယ်အဲ့ချင်းလေးရိုက်ရင်လည်းဘီဘောက်ကောမြတ်သူကသူကိုယ်တိုင်လိမ့်မိမယ်အကုန်လုံးအစအဆုံးလုပ်ပေးဖို့ပြောပေးထားပါပြောထားပြီးတာပါရှင့်အဲ့ဒါလေးထွက်လည်းအားပေးပါဦးဟုတ်ကဲ့ပါအဲ့တချင်းလေးနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်နည်းနည်းလေးဝင်ပြီးတော့ပြောပြရမယ်ဆိုရင်ဒီတချင်းလေးကိုကျွန်တော်တစ်ခါမှမကြဘူးအဲ့နေ့မှာကျွန်တော်မင်္ဂလာဆောင်လုပ်ဖို့အတွက်တိုင်းမင်းနဲ့ဗောနော်ဗီဘာဟင်းရဲ့အမျိုးသားလေးကတချင်းလေးဖွင့်ပြလိုက်ပါအောင်တဲ့အကိုအတွက်ဆိုပြီးတော့ကျွန်တော်ဖွင့်ပြတာဗောဖွင့်ပြတဲ့အချိန်မှာကျွန်တော်အရန်ခံစားရတယ်တချင်းရဲ့ဗောနော်
ဘယ်လိုပြောရမလဲအစ intro ပဲရှိသေးတယ်ညီမလေးရဲ့အတန်ရဲ့တချင်းစာသားရဲ့မုတ်ရဲ့ပေါင်းလိုက်တဲ့အချိန်မှာကျွန်တော်ထိုင်နားထောင်နေတဲ့သူ 4-5 6ယောက်အကုန်လုံးမျက်ရည်ကျရတယ်ဘလို့မှယင်ထဲမှာဘယ်လိုပြောရမလဲစိုးနေနေအောင်ခံစားရတယ်ဘောနော်အရန်ကောင်းတဲ့တချင်းလေးပါလို့ကျွန်တော်ပြောပြရစီအဲ့တချင်းလေးရတယ်ဒါညီမလေးရဲ့ဒါမှတ်တိုင်နေတဲ့နေရာမှာဒါမှတ်တိုင်မဟုတ်ဘူးမှတ်တိုင်တဲ့ပူကြီးတဲ့ဘောနော်ဟိုဘယ်လိုပြောရမလဲဘဝရဲ့ဟိုဘယ်လိုပြောအစ်စ်ချိုးတစ်ခုလို့ပြောရမှာပေါ့နော်အဲ့အတွက်ကြောင့်မလို့ပိတ်တကြီးနေနဲ့လဲ Viva Hen ရဲ့ဘဝကိုစာနာရဲဆိုရင်ပို့ပြီးတော့ချစ်တယ်ဆိုရင်တော့ဒီသချင်းလေးကိုမဖြစ်မနေတစ်ချိန်လောက်တော့နားထောင်ကြည့်ပါကျွန်တော်ဟိုအဲ့လိုအကြံဉာဏ်ပေးချင်ပါတယ်အရန်ကောင်းတဲ့သချင်းလေးတစ်ပုဒ်ပါပြီးတဲ့အခါမှာဒီသချင်းလေးရိုက်ကူးဖို့အတွက်ကိုပေါ့နော်အဝယ်စားတွေမိတ်ကပ်တွေအစအစအရာရာကျွန်တော်အီရိုမဘက်ကလည်းတတ်နိုင်တဲ့လောက်ပံ့ပိုးကူညီဖို့အတွက်ကိုပြင်ဆင်ထားပါတယ်အဲ့အခါကျရင်လဲကျွန်တော်လုံးဝအလန်းစားလေးနဲ့ညီမလေးကိုပေါ့နော်ဟိုမြင်နေကြပုံစံမျိုးမဟုတ်တဲ့ပုံစံမျိုးလေးနဲ့ဟိုပေးသက်ရှိကိုနောက်တစ်ခါထပ်ပြီးတော့ချပြလို့ရအောင်ကျွန်တော်တို့ဝိုင်းပြီးတော့စူးစမ်းကြမှာဖြစ်ပါတယ်ခင်ဗျဘာပဲပြောပါတော့အခုကဒါနှစ်သစ်ကူကာလမှာညီမလေးကဒါမင်္ဂလာဆောင်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ထက်ယာရူးတွေပူကြီးသွားပြီအဲ့တော့ညီမလေးလိုပဲအခုချိန်မှာနှစ်သစ်ကူကာလမှာမင်္ဂလာဆောင်ကြမဲ့ဇုံတွဲတွေကိုလည်းကျွန်တော်တို့မောင်နှမနှစ်ယောက်ကနေပြီးတော့ဆုတောင်းပေးပါတယ်ကိုယ့်ရဲ့ချစ်ရတဲ့သူနဲ့စိတ်ချမ်းသာကိုချမ်းသာနဲ့ပေါ့နော်အသက်ဆုံးထိုင်အတူတကွနေထိုင်ရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာပြီးတော့မကြခင်မှာနှစ်သစ်ကိုရောက်တော့မယ်အဲ့တော့ပရိသတ်ကြီးအားလုံး Viva ရဲ့ပရိသတ်ကြီးအားလုံးနှစ်သစ်မှာကိုယ့်ရဲ့ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြေပါစေပြီးတဲ့အခါမှာအားလုံးလိုချင်တောင်းတနေကြတဲ့တာယာချမ်းမြေ့တဲ့ဘဝလေးတွေလည်းရရှိပါစေအရေးကြီးဆုံးကတော့အသက်ရှူတိုင်းပတ်စံနေရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ